ုံးမဲ့မင်္ဂလာပါမြန်မာ ID group knowledge and sharing youtube channel ရနေပြီးတော့ကြိုးစားပါရယ် youtube နဲ့ပတ်သက်တဲ့ဤပညာတွေကိုလေ့လာဖို့အတွက်ကျွန်တော် channel ရနေပြီးတော့ကြိုးစားပါရယ်အားလုံးဝေကမ်းပါကျွန်တော်ရဲ့ video တွေကို RPS ဆိုရင် subscribe ဆိုရဲအနီအောင်စာသားလေးကိုနှိပ်ပေးခဲ့ပါကျွန်တော် video အသစ်တင်တိုင်း notification တက်လာခြင်းတော့အနီအောင် subscribe ဆိုရဲဘီနာကခေါင်းလောင်းပုံစံလေးကိုနှိပ်ပေးခဲ့ပါအားလုံးကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ sharing လုပ်ပေးမယ့်အကြောင်းအရာလေးကတော့ဒီကျွန်တော်တို့ Facebook ကျွန်တော်တို့ဒီ app break နဲ့ပတ်သက်တဲ့အကြောင်းအရာလေးပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီမှာတော့အခုတော့ Facebook app break မဟုတ်တော့ဘူးပေါ့နော်instant ဖြစ်သွားပြီပေါ့နော်ဒါပေမဲ့ကျွန်တော်တို့ဒီကျွန်တော်ပြမယ့် video လေးကကျွန်တော်ဒီ account ပေါ့နော်ဒီ account မှာကျွန်တော်တို့ဒီ payment အတွက်ကျွန်တော်တို့ setup လုပ်မယ်payment setup လုပ်မယ်ကျွန်တော်တို့ configuration လုပ်မယ်ပုံစံလေးကိုကျွန်တော်အနေနဲ့ပြပေးတာဖြစ်ပါတယ်ဒီ file လေးကကျွန်တော်လုပ်ထားတာတော့တော်တော်ကြီးကိုကြာနေပြီဗျဒါပေမဲ့ကျွန်တော်မတင်ပြလို့ပေါ့နော်ဒါပေမဲ့ဟိုမတင်ပြပြင်မဲ့လည်းဒီ account လေးကိုပြန်လည်လေ့လာလို့ရအောင်ကျွန်တော်အနေနဲ့ video တစ်ခုလေးကိုကျွန်တော် recording လုပ်ထားတယ်ပေါ့နော်ဒီ video လေးကိုကျွန်တော် recording လုပ်ထားတယ်ကျွန်တော်အတန်ပိတ်ပြီးကျွန်တော်ပြန်ပြပေးမှာဖြစ်ပါတယ် page ကလည်းကျွန်တော်တို့ဟိုတခြားသူရဲ့ page ကိုကျွန်တော်ကူညီတောင်းပြီးလုပ်ထားဖြစ်တဲ့အတွက်ကျွန်တော်က info လေးကျွန်တော်ဖြတ်လိုက်မှာဖြစ်ပါတယ်เนาะဒါပေမဲ့ကျွန်တော်လိုအပ်တဲ့ဟာကြီးမှန်သမျှကျွန်တော်အားလုံးကျွန်တော်နေနဲ့ပြောပြပေးမှာဖြစ်ပါတယ်ဒါတော့ကျွန်တော်ဗီဒီယိုအဟောင်းလေးကိုကျွန်တော်ကကျွန်တော်ရဲ့ record လုပ်ထားတဲ့ဟာလေးကိုပြန်လဲဖန်တီးပြီးတော့ပြန်ပြပြရပါဘောเนาะဗီဒီယိုအစ်တကိုလည်းအခုလက်ရှိကျွန်တော်တို့ဒီ instream မှာလည်းကျွန်တော်ဒီ video ပြီးလို့ရှိရင်ကျွန်တော်နောက်ဗီဒီယိုတစ်ခုအနေနဲ့ကျွန်တော်ဆက်လက်ကျွန်တော်တင်ဆက်ပေးသွားမှာဖြစ်ပါတယ်เนาะဒါတော့အဟောင်းလေးကိုလောလောဆယ်အရင်ဆုံးကြည့်ကြပါဘောเนาะကျွန်တော်ရဲ့ဒီ channel မှာလည်းကျွန်တော်ဒီinstant article နဲ့ပတ်သက်ပြီးလဲကျွန်တော်ငွေထုံနည်းလဲပြောပြထားရဲဒီ Facebook ကျွန်တော်အခုဆိုရင်ကျွန်တော်ဒီ app break ပေါ့နော် account လေးနဲ့ပတ်သက်ပြီးတော့ပြောပြမယ်နောက်ပြီးတော့ကျွန်တော်အသစ်ပုံစံမျိုးလေးလဲကျွန်တော်ပြောပြမယ်ပေါ့နော်ပြန်လဲနားထောင်လို့ရအောင် okay ဒါဆိုရင်ကျွန်တော်ဒီမှာ play လုပ်လိုက်မယ် play လုပ်လိုက်မယ်အဲအခုကကျွန်တော်တို့ Google မှာ Facebook AD break ဆိုပြီးကျွန်တော်တို့ရိုက်တယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ရဲ့အခုအသစ်မှာကျွန်တော် instant ဆိုတဲ့ပုံစံမျိုးနဲ့တွားပြီးရိုက်ရအောင်ပေါ့နော်ဒါကျွန်တော်နောက် video မှာကျွန်တော်ပြပေးပါမယ်ဒါတော့ဒီအဟောင်းမှာကကျွန်တော်တချို့ info လေးကျွန်တော်ဖြတ်ထားလေးရှိရပါတော့ဒီမှာတော့ကျွန်တော်တို့ခုနပြောတဲ့ follower ကြီးကျွန်တော်တို့ပြည့်သွားတယ်ကျွန်တော်တို့ country တွေကျွန်တော်အဆင်ပြေရတယ်သူတို့ရဲ့စီးမျက်စိကနေကျွန်တော်တို့ဟိုအဆင်ပြေတယ်အဲပြီးတော့ကျွန်တော်တို့ဒီ3 minutes of view ဒါအဆင်ပြေအတွက်ဒီအချက်လေးချက်ပေါ့နော်အခုလက်ရှိမှာတော့ဒါမျိုးပုံစံမျိုးမဟုတ်တော့ပါဘူးเนาะအဲဒါလေးလည်းကျွန်တော်ဟိုဒီအဟောင်းနဲ့တဲ့နဲ့ဘာကြီးကွာခြားလဲဆိုပြီးကျွန်တော်ဗီဒီယိုလေးတင်ထားတာတခုရှိပါတယ်เนาะဒီဟာလေးတွဲပြီးလေ့လာမယ်ဆိုရင်အားလုံးပဲအဆင်ပြေကြမယ်ထင်ပါတယ်အဲကျွန်တော်ဒီမှာ play ထပ်လုပ်လိုက်မယ်ဒါအဟောင်းမှာပေါ့เนาะအဟောင်းမှာပြီးတော့ကျွန်တော်တို့ဒါကြီးအဆင်ပြေသွားလို့ရှိရင်ကျွန်တော်နည်းနည်းအောက်ဆွဲချလိုက်မယ်ဆိုရင်မှာ guest set ဆိုတာရှိပါတယ်เนาะ guest set နှိပ်ပြီးသူက payment setup ကိုစလုပ်ရတဲ့ပုံစံမျိုးပေါ့เนาะကျွန်တော်ဗီဒီယိုအစ်စ်မှာလည်းကျွန်တော်ဒါပြန်ပြီးလုပ်ပြပေးသွားမယ်အဲဒါပေမဲ့ကျွန်တော်တချို့ info လေးတွေကိုကျွန်တော်နည်းနည်းလေးဟိုဖွက်ထားပေးမယ်ပေါ့เนาะတခြားသူရဲ့ကျွန်တော်တို့ page တွေဖြစ်နေရတဲ့အတွက် okay အဲဆိုရင်ဒီ page မှာကျွန်တော်တို့ကရောက်သွားဖြစ်တဲ့အတွက်ကျွန်တော်တို့ next ပဲနှိပ်ပါမယ်ထပ်ပြီးတော့เนาะအဲဒီမှာဆိုတော့ကျွန်တော်တို့သူ့ရဲ့ဒီကိုနက်နဲ့ပတ်သက်တဲ့ဟာကိုကျွန်တော်တို့အားလုံးဟိုးအောက်ထိဆွဲချပြီးကျွန်တော်တို့ agree လုပ်ပါမယ်เนาะအဲကျွန်တော်ဖတ်ပြီးသွားပြီပေါ့နော်နောက်ပြီးကျွန်တော်တို့ဒီ setup အတွက်ဒီမှာ complete နှစ်ခုဖြစ်သွားပြီဆိုတော့ကျွန်တော်တို့ next ထပ်လုပ်ပါမယ်ဒီမှာဆိုတော့ကျွန်တော်တို့ create new account ပေါ့နော်ဒီမှာဆိုတော့ကျွန်တော်တို့ account အသစ်လုပ်မှာဖြစ်ပါတယ်ကျွန်တော် app လုပ်မယ်အဲဒီမှာကျွန်တော်ကကိုကမြန်မာနိုင်ငံမှာရတာဖြစ်တဲ့အတွက်ကျွန်တော်တို့ United State ထားမလားဒါမှမဟုတ်ကျွန်တော်စင်ကာပူတကယ်ရင်းရှိရင်စင်ကာပူမှာထားမလားအဲဒါမဟုတ်ကျွန်တော်တို့တွေကစင်ကာပူမှာထားပြင်လဲကျွန်တော်တို့ထိုင်းလန်ပေါ့နော်အားလုံးကထိုင်းမှာနေဆက်မှာနေကြတဲ့လူတွေတချို့သူလောက်ကြအများကြီးနော်ထိုင်းထားမလားရပါတယ်နော် okay ဒီမှာတော့ကျွန်တော်ကဒီထိုင်း account နဲ့ပြပေးထားတာပေါ့နော်ဒီကျွန်တော်ဒီ business တိုင်းမှာကျွန်တော်တို့က individual ရွေးလို့ရပါတယ်အဲ individual ရွေးမယ်သို့မဟုတ်အဲတခြားဟာလည်းကျွန်တော်ရွေးချယ်ပြီးလုပ်လို့ရပါဘောနော်ကျွန်တော် individual account ဖြစ်တဲ့ individual ရွေးလိုက်မယ်အဲပြီးတော့ကျွန်တော်ဒီကျွန်တော် legal name မှာတော့ကျွန်တော်တို့เนาะဒါလေးကိုကျွန်တော်မှတ်မှတ်ကန်ဖြစ်မှာဒါလေးကိုကျွန်တော်ဖြတ်ထားမှာဖြစ်ပါတယ်เนาะဒီ legal name တွေကတကယ်ပဲကျွန်တော်ထိုင်းလမ်းမှာနေပြီးတော့ဟိုတကယ်ပဲရှိနေရလူရဲ့ legal name ဆိုပို့ပြီးအဆင်ပြေရဲ့ address တွေကလည်းထိုင်း address တွေဖြစ်မယ် city တွေဖြစ်မယ်အဲဒီမှာလည်းကျွန်တော် state တွေဖြစ်မယ်ပေါ့နော် phone number တွေ email တွေဖြစ်မယ် other government ကတော့ကျွန်တော်မြန်မာနိုင်ငံမှာဆိုရင်ကျွန်တော်တို့ကဟိုဝန်ထမ်းဆိုလို့ရှိရင်ကျွန်တော်တို့အခွန်ဆောင်နေပေါ့နော်အခွန်ဆောင်လို့ရှိရင်ကျွန်တော်တို့ဒီအခွန်ရဲ့ကျွန်တော်တို့ဘယ်လိုပြောမလဲဒီအခွန်ဆောင်ရက်ကကျွန်တော်တို့ဟိုကျွန်တော်တို့ရဲ့အခွန်ဆောင်မှာပါတဲ့နံပါတ်လေးပေါ့နော်ဒါဟို tax ID လို့ခေါ်ပါတယ်ဒီ ID လေးကျွန်တော်ဖြည့်လို့ရတယ်ပေါ့နော်ဒီမှာဖြည့်မယ်ပေါ့ဒါကျွန်တော်တို့ copy paste နဲ့ကျွန်တော်ဒါဖြည့်သွားတဲ့ဟာလေးပေါ့နော်ဒါလေးကျွန်တော်အကုန်ကြော်သွားပါမယ်
ပြီးရင်အဲဒီနောက်ရောက်လို့ရှိရင်ကျွန်တော် next ပေါ့နော်ဒါတို့ဒါ time back ကပါเนาะဒါကျွန်တော်တို့ရန်ဖြစ်တာတော့မဟုတ်ပါဘူးအဲ့ဒီ info ကြီးကျွန်တော်တို့ပြီးသွားလို့ရှိရင်တော့ကျွန်တော် next သွားပါမယ်အဲ့ပြီးတော့ဒီမှာ bank account ကတော့ကျွန်တော်တို့ကအဲ့ဒီမှာကျွန်တော်တို့နိုင်ငံမရတဲ့အတွက်အရင်ဆုံးကျွန်တော်တို့ရာအဲ့ဒီမှာခုနပြောရဲ Thailand လောက်ခဲ့တဲ့အတွက် Thai ဖြစ်မယ်စင်ကာပူလောက်ခဲ့စင်ကာပူဖြစ်မှာပါเนาะဆွစ်နံပါတ်ကတော့ကျွန်တော်တို့ Thai မှာကိုထုတ်မယ်ဒီ bank ရဲ့ဆွစ်နံပါတ်ကိုထည့်မယ်account number မှာတော့သူရဲ့ဒီကျွန်တော်တို့ banking account number ကိုထည့်ပေးပါတော့ဒါတော့ရှင်းပါတယ်ပြီးတော့ account holder name မှာတော့အားလုံးမသိကြတဲ့အတိုင်းကျွန်တော်တို့ဒီ account holder name မှာတော့ဘယ်လိုမျိုးထည့်ရမလဲဆိုတော့ဒီ account holder name မှာကျွန်တော်တို့ရဲ့ဒီ account ဝင်ပေါ့နော်နာမည်ဒီ account ပါရှင်မှာထားပါတော့ကျွန်တော်နာမည်ရတစ်ခုခုပေါ့မင်းမင်းဆိုလို့ရှိရင်ဒီမင်းမင်း account နဲ့ဒီနာမည်နဲ့ပေါ့နော်အားလုံးတော့သိပါဒီ saving account ရှိရလို့ကိုယ်နာမည်နဲ့ကိုယ် account နဲ့မှာအဆင်ပြေအောင်ပါနော်ပြီးကျွန်တော်တို့ link ဘန်နှိမ့်လိုက်ရင်ရပါပြီတကယ်လို့ကျွန်တော်တို့ကဘန်နဲ့မထုတ်ချင်လို့ရှိရင်ကျွန်တော်တို့ PayPal နဲ့ထုတ်လို့ရပါတယ်เนาะအောက်မှာကျွန်တော် PayPal ချိန်ကြီးပါပါတယ်ကျွန်တော်ဒီ app နဲ့ပတ်သက်ပြီးကျွန်တော်ပြမယ့် video အစ်စ်မှာကျွန်တော်ကအာကျွန်တော် PayPal နဲ့ပြဖို့တော့အစီအစဉ်ရှိရပြကျွန်တော် PayPal account လေးနည်းနည်းလေးဟို confirmation လေးလုပ်နေလို့ပါเนาะတကယ်လို့အဆင်ပြေရဆိုတော့ကျွန်တော်ဒီနောက်ပြမယ့် video အစ်စ်မှာပေါ့เนาะအခုကကျွန်တော် instant အသင့်ဖြစ်သွားတဲ့အတွက်ကျွန်တော်တို့ဒီ PayPal နဲ့ချိန်တာပြမယ်ပေါ့ဒီအဟောင်းမှာတော့ဒါပြမယ်ဆိုရင်တော့အလုံးအဟောင်းလည်းတည်သွားမယ်ဘန်ချိန်ကြီးလည်းတည်မယ်အသစ်လည်းတည်မယ် PayPal ချိန်ကြီးလည်းတည်သွားမယ်ပေါ့နော်အကုန်လုံးကျွန်တော်တို့တည်သွားအောင်ကျွန်တော် PayPal နဲ့ပြပေးပါမယ် okay ဒါတော့ခုနပြောခဲ့တဲ့အတိုင်းတော့ဒါလေးဖြည့်မယ်ဖြည့်ပြီးဒီမှာ PayPal ဒါ PayPal account နဲ့ကျွန်တော်ဥပမာအနေနဲ့ပြထားပါပါနော် PayPal account ကြီးရိုက်ထည့်ပြီးဖြည့်ရပါဘူးဒီမှာတော့ကျွန်တော်တို့ကသူ့ရဲ့ info ရေးအတိုင်းကျွန်တော်ဖြည့်သွားတာပေါ့နော်ဒါ info ရေးအတိုင်းဖြည့်သွားဖြစ်ပါတယ်ဒါလေးကျွန်တော်ဖြတ်မှာဖြစ်ပါတယ်โอเคဒါဆိုရင်တော့ setup ကအားလုံးပြီးဆုံးသွားပြီဖြစ်ပါတယ်เนาะနောက်ဒီမှာကျွန်တော် setup လုပ်တာအကုန်ပြီးဆုံးသွားပြီဖြစ်ပါတယ်เนาะဒါလေးကကျွန်တော်နှစ်ခေါက်ပြန်ပြထားဟာလေးပေါ့เนาะဒါတော့ကိုယ့်ရဲ့မွေးတက်ကတဲ့ဈေးကုန်တွေဒါကြီးဖြစ်အောင်ပေါ့เนาะဒါလေးပဲเนาะအကုန်လုံးအဲဒီတော့ဆိုရင်ကျွန်တော်တို့ဒီ payment ကျွန်တော်တို့ information ဖြစ်ရတဲ့ပတ်သက်ပြီးအားလုံးပဲနားလည်ကြမယ်သဘောပေါက်ကြမယ်လို့ပဲထင်ပါတယ်เนาะအဲကျွန်တော်တို့အစ်စ်မှာလည်းကျွန်တော်တည်တည်ချာလေးကျွန်တော်ပြန်လည်လုပ်ပြပါမယ်ဒါဗီဒီယိုအဟောင်းလေးဖြစ်တဲ့အတွက်ကျွန်တော် video file လေးပြန်ဖွင့်ပြပြီးတော့ပြန်လုပ်ပြထားတဲ့ video လေးဖြစ်ပါတယ်เนาะတချို့ info လေးလည်းကျွန်တော်ဟိုဖြတ်ထားရှိတဲ့အတွက်အားလုံးပဲနားလည်ပေးကြပါလို့ကျွန်တော်မေတ္တာရက်ခံပါတယ်ကျွန်တော်အားလုံးကိုကျေးဇူးတင်ပါတယ်အားလုံးကျမ်းမာချမ်းသာကြပါစေ